အာဆီယံတက္ကသိုလ်များအားကစားပွဲမှာမြန်မာအားကစားသမားတွေအောင်မြင်သင့်သလောက်မအောင်မြင်တာဟာငငယ်ကအာဟာရချို့တဲ့ခဲ့တဲ့အတွက်ဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဒီဇင်ဘာလ19ရက်နေ့ကနေပြည်တော်မှာရှိတဲ့ကမ်ပန်စကီဟိုတယ်မှာပြုလုပ်တဲ့မြမရှေးဦးအရွယ်ကလေးတငယ်ပြုစုပြူထောင်ရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာမဟာဗျူဟာမိတ်ဆက်ဖြန့်ချီခြင်းနဲ့အမျိုးသားအဆင့်ဆွေးနွေးပွဲအခမ်းအနားမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကအဖွဲ့အမှားစကားပြောကြားရမှာဥပမာပေးအနေနဲ့အထက်ပါအတိုင်းထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တဲ့ကူမြောက်ပါအာဆန်တဲ့ကူမြောက်အာဇာဝဲတို့ရဲ့ခါကြတော့ကျွန်တော်အာဇာဝဲနာပြောကြောင်းကြောင်းတဲ့ကူကြောင်းသာအကြောင်းကြောင်းသာအာဇာမအာဇာပြည်ရန်ဒီတော့အောင်မြင်တဲ့လောက်အောင်မြင်တဲ့ကိစ္စကငငယ်တော့မှဟာရဖြစ်တဲ့ကိစ္စဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့ဘောလုံးဘောလုံးနဲ့ဒီကိုပြောပေါ်ပြအောင်မြင်အောင်လို့ကြိုးစားတဲ့ညမှာမတွေ့ရလဲဆိုတော့ဒုတိယပိုင်းမှာရှင်ဒီမရရဲ့ကလေးတွေကဟိုညာပြင်ချက်တာလေဒီဒီပြည်နိုင်ငံရဲ့ကလေးတွေနဲ့ဆိုင်သူငယ်နဲ့ဆိုင်အားရအားကြမ်းမရနဲ့ဆိုင်မရှင်းနိုင်ဘူးပေါ့နော်ဒီလေအားကြတာလေသဘောရှိတယ်အဲ့တချို့တွေကဘယ်လိုပြောလဲဆိုတော့ကျမတို့ကဇွဲမရှိဘူးနော်ဗီရိယမရှိဘူးလုံးဝဗီရိယမရှိဘူးတကယ်လို့ကျမတို့ကလေးရပြမပိုင်းမှာတော့ကျွန်တော်တို့ကိုဘလို့ဘလို့တပါရပြမတိုင်းပေါင်းပိုင်းမှာတော့တောင်းကြနိုင်တယ်ဒုတိယပိုင်းမှာကျတော့အခြားဖြစ်သွားတယ်အဲ့ဒါဒီဝိရိယလုံးဝဝိရိယရှိလို့မဟုတ်စိတ်ကမရှိလို့မဟုတ်ဘူးငငယ်တော့အဟာဝအဟာရမပြေပါခဲ့ဘူးအဲ့တော့အင်္ဂလိပ်ဘာသာကနေတော့ stamina လို့ခေါ်တော့နော် stamina ဆိုတာရေရှည်ခံနိုင်ရည်လို့ဒီလိုပဲပြောပထမပိုင်းမှာတော့အားထုတ်ရတယ်ဒါနဲ့နည်းနည်းကြာလာသွားတယ်ညာအားကြဒီဘက်ကနေပြောဝေးကြရကျက်လို့နေမှာတဲ့မဲသားတွေဝါအောင်စားလာကြရတဲ့အခွင့်အရေးစားလို့ရှိလို့ရှိရင်တိုင်းရှင်လို့ပြရတယ်။ဒါကြောင့်ကျွန်တော်တို့ငငယ်တုန်းကအားရပြေပေါင်းလို့ဆိုတာဘယ်တော့ရေးကြည့်လဲဆိုတာဟိုဘလို့ဘလို့ပဲဝါတာပါတယ်ကျွန်တော်တို့နိုင်ငံတကာနိုင်ငံသားအားလုံးဘယ်လိုကူနဲ့သွားပေါက်နေလို့ဖြစ်နေတယ်နိုင်ငံရဲ့ဘောလုံးအသင်းတွေအောင်မြင်ဖို့ကြိုးစားတဲ့နေရာမှာဘောလုံးပွဲဒုတိယပိုင်းမှာမိမိတို့နိုင်ငံရဲ့အားကစားသမားတွေဟာချမ်းသာဖွံ့ဖြိုးပြီးနိုင်ငံတွေရဲ့အားကစားသမားတွေနဲ့ရှင်မာကမရှင်ပြိုင်နိုင်မဲအားနည်းနေတဲ့သဘောရှိကြောင်းမိမိတို့ရဲ့အားကစားသမားတွေဟာပထမပိုင်းမှာကောင်းမွန်စွာကစားနိုင်ပြီးဒုတိယပိုင်းမှာဇွဲလုံးလဝရိယမရှိဘဲအပြားရှူးသွားတယ်လို့ပြောဆိုမှုတွေရှိကြောင်းဒေါအောင်ဆန်းစုကြည်ကဆိုပါတယ်။ဒါပေမဲ့အုံနောက်ဖြိုးဖြိုးဖြိုးပြေးရေးကစားကြတော့ဒီမှာမရ။ဒါပေမဲ့ဒီမှာမရဘူးဆိုတော့တောင်းတိုင်းနဲ့ကလေးချောက်ပါတယ်ပြီးတော့သိပြီးတော့ဟိုကျောင်းစာပြန်မှာကြော်လို့ရှိရင်အတူအဟာရမပြေဝခဲ့ဘူးလို့စဉ်းစားကြတာ။တခြားကျောင်းတွေစဉ်းစားကြည့်ကလေးကသာမကျက်ဘူးလား။အတူတော့ကျွန်တော်အိမ်မှာအရင်ဒီပါဒီသားစုတိုင်းပိုင်းကစာကျက်ခံနေနေထားတယ်ပုံမှန်ပြေဘူးလားပြီးလို့စဉ်းစားကြတယ်။ဒါမှမဟုတ်ဓာရီမကောက်ဒီသူတို့ရဲ့အဟာရအဟာရမပြေဝခဲ့ခြင်း။နည်းနည်းပဲဗျာဒီကအဟာရမပြေဝခဲ့ခြင်းကြောင့်တို့ရဲ့ဘုံနောက်ကခွင့်ပြုံးနိုင်ကြတော့ဒီကျွန်တော်တို့ဟိုဒီရုပ်ပိုင်းဆိုင်ရာတော့စိတ်ပိုင်းဆိုင်ရာခွင့်ပြုံးခြင်းလောက်ခွင့်ပြုံးရတာဟာအစားအစာရပြေပါအချို့သောအာရှနိုင်ငံတွေရဲ့နိုင်ငံသားတွေဟာနိုင်ငံဖွံ့ဖြိုးလာတာနဲ့အမျှအုံနောက်ဖွံ့ဖြိုးတာခန္ဓာကိုယ်တန်မာလာတာနဲ့လုံးရည်ကာရည်ပုံမှန်မြင့်တက်လာတာဟာအာဟာရနဲ့ဆိုင်တာကိုမိဘအတိုင်းအဝိုင်းကသိဖို့အင်မတန်အရေးကြီးကြောင်းဒေါက်ဆန်းစုကြည်ကဆိုပါတယ်